there. Okay, alam nga ba dini ala so di git ne patat bi တော့ ပြောကြမယ်ပေါ့နော်ကိုလင်းရဲ့ထောက်အောင်ကသူဒီဟာလေးနဲ့ပတ်သက်ပြီး experience ရှိတာဖြစ်တဲ့အတွက်သူကတိတ်ထားတဲ့အသေးစိတ်ရှင်းပြလိုက်ပါမယ်သူကဘယ်သူပဲဝါဖြစ်တယ်ဆိုတော့သူကိုယ်သူပဲ Alex intro လုပ်ပါလို့တော့ပြောရတယ်ပေါ့နော်အဲ့လိုဆိုတော့သူ intro လေးဖတ်ကြည့်ရအောင်လို့ဟုတ်ပါဘူးကိုလင်းစလို့ရပြီနော်မင်္ဂလာပါကျေးဇူးပါတယ် Alex ကျွန်တော်ကဒီ Malaysia မှာပဲအကြောင်းပြီးမှဒီ Malaysia local small scale company မှာအလုပ်လုပ်နေတဲ့ software developer ဖြစ်ပါတယ်အခု participant အားလုံးကိုကျွန်တော် mute လုပ်ထားပါတယ်အကြောင်းပြချက်ကဘာလို့လဲဆိုတော့ background noise တွေကိုကျွန်တော်တို့မပါခိုင်းစေချင်လို့ပါတကယ်လို့များကျွန်တော် lab လေးတွေလုပ်နေချိန်မှာမိကုန်းလေးရှိမှဆိုရင်raise တောင်းဖို့လဲchat box ကနေမှာမေးလို့ရပါတယ်Alex do you mind monitoring their questions Okay Alex question လေး monitor လုပ်လာပေးမယ်နော်ဟုတ်ပြီလားအဆင်ပြေပါတယ်လို့ Alright အခုကျွန်တော်တို့ participant ဆက်ရောက်ဆိုတော့ကျွန်တော်တို့စလိုက်အောင်3မိနစ်တော့နောက်ကျနေပြီဆိုတော့ကျွန်တော်တို့lab လေးတွေကိုမတွားခင်မှာကျွန်တော် conceptual workflow လေးကိုနည်းနည်းရှင်းပြချင်ပါတယ်ဘာဖြစ်လို့လဲဆိုတော့ conceptual workflow ကအရေးကြီးလို့ထင်ပါတယ်before we lab လေးတွေမတွားခင်ပထမဆုံး conceptual workflow အနေနဲ့ကျွန်တော်ရှင်းပြချင်တယ်ပထမဆုံးမိကုန်းတစ်ခုကကျွန်တော်ရေးထားတဲ့အတိုင်းပဲဘာကြောင့်ကျွန်တော်တို့က git ကိုလိုအပ်လဲပေါ့နော် git ဒါမှမဟုတ်လို့ရှင်လဲ distributed version control system ကိုလိုအပ်လဲဆိုတော့မိကုန်းလေးတစ်ခုပါလောလောဆယ်တော့ကျွန်တော်အခု list ထားတဲ့ထဲမှာ solid reason က3ခုပဲရှိပါတယ်ဒီမှာသူ့ရဲ့ reason တွေအကြောင်းပြချက်တွေကအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်အသေးစိတ်ကတော့မတော်တော့ပါဘူးဒီက solid reason 3 bullet point ကိုပဲကျွန်တော်တော့ပါမယ်the first ပထမဆုံးအကြောင်းပြချက်က working in a teams so software development project တိုင်းမှာ software development တိုင်းမှာအနည်းဆုံးကျွန်တော်အတွေ့အကြုံရအနည်းဆုံး3ယောက်ကနေမှ5ယောက်ထိရှိနေပါတယ်အဲ့မှာကျွန်တော်တို့ရဲ့ lead developer ရှိမယ် lead developer project ကိုဦးဆောင်တဲ့လူတောင်းမှမဟုတ်သူ့အထက်မှာဆိုရင် project manager ရှိပါမယ်သူ့ရဲ့အောက်မှာကျွန်တော်တို့ junior developer ရှိမယ်သူရဲ့ပြီးလို့ရှိရင် senior developer ရှိမယ်အဲ့တော့အဲ့လိုမျိုးလူတွေနဲ့အလုပ်လုပ်တဲ့အချိန်မှာကျွန်တော်တို့ကတည်တဲ့အတိုင်းပဲ project တွေကကြီးလို့ကျွန်တော်တို့ file တွေကို modify တောင်းဖို့လို့ရှိရင်လည်း code တွေရေးရပါတယ်အဲ့ဒီမှာဒီ git ကိုမသုံးဘူးဆိုရင်ကျွန်တော်တို့ရအရင် hard to manage the project တွေကိုဖြစ်လာနိုင်ပါတယ်အဲ့တော့one of the solid reason ပါနော်ပထမပိုင်းက is simplify the process of working with other people and easy to collaborate on project ဒုတိယ reason ကကျတော့ကျွန်တော်တို့ဒုတိယ bullet point က centralized storage of your code so ကျွန်တော်တို့ code တွေကတနေရာထဲမှာပဲရှိပါမယ်ဥပမာဒီကျွန်တော်တို့ရဲ့ code base တစ်ခုကဒီ GitHub မှာပဲ host ဒါမှမဟုတ်လည်းကိုယ့်ရဲ့ on premise ကျွန်တော်ရဲ့ software development server တွေမှာ hosting လုပ်ထားလို့ရပါတယ်အဲ့ဒါဆိုတော့ကျွန်တော်တို့တွေက backup rules လို့ဒါမှမဟုတ်လည်းကျွန်တော်တို့ hardware drive failures တို့ကိုကျွန်တော်တို့can raise now sorry Alex I think I can unmute to you but I'll just continue so centralized storage code ဒီမှာကျွန်တော်တို့ဒီ git ကိုသုံးရတဲ့ရွေးချက်ကကျွန်တော်တို့ hardware failure တွေအဲ့ဒါတွေဆိုရင်အကြောင်းမရှိပါဘူးတတိယနောက်ဆုံး bullet point ကကျတော့ version control ပဲဖြစ်ပါတယ်ဥပမာကျွန်တော်တို့ file တစ်ခုပဲ let's say if you chain 1,000 times a chain it still remember and every changes so the solid 3 reason ကိုကြည့်ရတဲ့ကျွန်တော်တို့ဘာကြောင့် git ကိုသုံးရတဲ့ရွေးချက်ကိုကျွန်တော်တို့သိလာပါပြီအဲ့ဒီကနေတစ်ဆင့်ကျွန်တော်တို့how do we adopt git or ဒါမှမဟုတ်လဲ git ကိုဘယ်လိုစသုံးလဲဆိုတော့ကျွန်တော်တို့
let in the toajiao. Let come to Alkima, the Gelo participant or Kiko install Tawazim. Please go ahead and download the official website. Download the Buffalo Zero. General do get low lecture, my boy mammy met him, webinar crew, webinar the crew at 20 go by level of mammy will team, the Johnson. Encourage lover, please go ahead and download the if you haven't installed yet. Gig flooring ma giggle one general interview with uncle you guys have to use git or interview ma mail I mean git on the general gig basic command later and actual concept on to grass malone to the game piano night television young patient crew general shimbia the git one floor general go mima Tonara, Jerogumi Madonna, the Tony Nivolo Shiva, we error the piano language, general the one flow machine and a piano machine lava, right? The one flow, go research lobima, the proposal story, the proof of concept, the flow, go flow pita jump, share jim pivare. The go gig comments all over the years or the one flow or don't she be fit confident shiva, the one flow doja general. The true project project I mean music project nasal to at that time nasal Nanika community allow project allow project to a to a feature by feature to a project one floor at the one floor at the single long leaf branch at the one floor at your less or the true project general Java development SDK project so Java SC selection 14s 11s and Java SC too hello Java version to update to a version to update in it and large project give flow one flow don't me about the one compatible machival. Now be the diagram overview of give one flow the diagram machine the diagram let alone look you on a poem shame attended to machine but the major origin / master or generate a centralized code base code or give a general webinar the LS school lab LS school lab good they had the repository general or let's assume origin master so much or assume we I think we can proceed to lab now. Alex, can you hear me? Can you hear me right? Okay. Okay. labနဲ့ပတ်သက်တဲ့ exercise လေးကိုလည်းဒီ document နဲ့လည်းပြန် share ပေးမယ်ပေါ့နော်အရင်လည်းစမကောင်းမရှုံးနေဘူးအခုချိန်မှာနားထောင်တာလေးတွေကို live လုပ်တဲ့ဟာလေးအဖြစ်လုပ်တာပြီပေါ့နော်ပြီးရင်ခုနကိုလင်းပြောသလိုပဲတကယ်လို့ကို lab တယ်ကို laptop ထဲမှာ git machine in zone down ပေါ့နော်ဒီထဲမှာ git machine ကဘယ်နှစ်ယောက်လောက်ရှိလဲမသိဘူးလက်လေးထောင်လို့ရတာမသိဘူး git ရှိပြီးတဲ့လူနဲ့မရှိသူသိချင်လက်ထက်မှာကိုသွားပြီးတော့လေကို OS ပေါ်မူတည်ပြီးသွား down လာတဲ့လူဘယ်နှစ်ယောက်လောက်ရှိလဲမသိဘူးကိုတက်တွေပါလို့ရှိတာမသိဘူး git ကိုလေ laptop ထဲမှာရှိတာကိုကျော်တက်ကို unmute လုပ်လိုက်ပါအောင်သူတို့ရှိတယ်တော်တော်များများရှိတယ်မရှိတဲ့လူတွေတစ်ချက်လောက် down လိုက်ပါလား
ဒီ gig ကိုကိုယ်ကြည့်ပြီးတော့ရှာတာဖြစ်အဲ့လိုမျိုးလုပ်လိုက်တူရပါတယ်လို့နော်ဒါတစ်ချက်ပေါ့ဆိုတော့ကျတို့တွေရလုပ်မယ်ဆိုရင်ဒီ hand on လုပ်မယ်ဆိုရင်ပေါ့နော် gig မရှိလို့မရဘူးပေါ့နော်အဲ့ဒါတစ်ချက်ဒီမရှိလူလေးတစ်ချက်တော့တောင်းလိုက်ပါလားလို့အဆင်ပြေလားမသိဘူးဒါလို့လေဒီစကားပြောချင်တယ်ဆိုရင်လက် hand set လုပ်လိုက်အဆင်ပြေဒီလားလဲ unmute လုပ်ခိုင်းလိုက်မယ် host ကိုလေနော်ဒီနေ့မှာစကားပြောချင်တဲ့လူ question မေးချင်တဲ့လူရှိပေါ့နော် unmute လုပ်လိုက်ပါညနေပြောကြမေးကြရှိလို့လားမသိဘူးကိုလေးညနေအောင် unmute တစ်ချက်လုပ်လိုက်ပါလားတို့ရတစ်ချက်ဒီမှာတို့ရလက်ထောင်ထားကြတယ်ပေါ့နော်ဗာမေးကြရှိတယ်တော့မသိဘူးမဟုတ်ဘူးကျွန်တော်ရှိတယ်လို့ just လို့ပြောတာဟုတ်ကဲ့ပါနာရှိလားရှိရင်ပြောဆိုဟုတ် Okay အဲ့ဒါရှိလေထားမရှိလူလက်ထောင်ကြည့်အောင်Alex is okay ကျွန်တော်တို့ proceed လုပ်လိုက်အောင် Okay ဆိုတော့ကျွန်တော် squeeze ဒီ evaluation တခြားဟိုရှိမလားတခြား session ရှိအဲ့တော့ကျွန်တော် I try to squeeze into 1 hour so အခုကျွန်တော်တို့ lab လေးကိုသွားလိုက်အောင်တကယ်လို့install လုပ်ပြီးထားတဲ့လူရှိလို့ရှိရင် window operating system မှာဆိုရင် right click နဲ့ပြီးမှ git bash ဆိုတဲ့ area လေး set up လုပ်လိုက်ပါကျွန်တော်ကတော့ mac operating system မှာဆိုတော့ကျွန်တော် terminal ကိုဖွင့်လိုက်ပါမယ်ကျွန်တော် for the ကျွန်တော် give development directory ကိုကျွန်တော် desktop မှာပဲထားလိုက်ပါမယ်အဲ့တော့ပထမ left က prerequisite and preparations the first step ကကျွန်တော် install လုပ်ဖို့ download လုပ်မယ်ဒုတိယ step ကကျွန်တော်တို့ username နဲ့ email configuration လုပ်ခြင်းဖြစ်ပါတယ်ဒီက global အနေနဲ့တော့ပါတယ်ဒီက apply to go across all the repository all the project ကိုစားပြုပါတယ်အဲ့တော့ကျွန်တော်တို့လုပ်လိုက်အောင် step number 2ကိုကျွန်တော်တို့ လိုက်လို့ကြည့်အောင်Step number 3 ကျတော့ check the configuration ကျွန်တော်တို့ set up လုပ်ထားတဲ့ username email ကိုတစ်ချက်လေးကျွန်တော်တို့ check ကြည့်လိုက်ရအောင်အဲ့ဆိုတော့သူကဒီ output လေးထွက်လာပါတယ်ကျွန်တော်နာမည် username က link အောင်ကျွန်တော် email address က link နဲ့ထွက်အောင်ပေါ့နော် for example အဲ့လေးထွက်လာပါတယ် step number 4ကကျတော့ကျွန်တော်တို့တချို့ကျွန်တော်ပြောလို့ပဲကျွန်တော်တို့တချို့hosting sub origin ကကျတော့ GitHub မှာလည်း host solution host နာမည်တောင်းမဟုတ်လဲကျွန်တော်တို့ကိုယ်ပိုင်ပေါ့နော် local network ဒီ development server ထဲမှာ host solution host တာပါမယ်အဲ့တော့ကျွန်တော်တို့ဒီ setup ကို for the benefit of the GitHub တကယ်လို့ GitHub က private ဖြစ်မှာဆိုရင်ကျွန်တော်တို့ SSH key generation ကိုကျွန်တော်တို့အသေးစိတ်မပြတော့ပါဘူးတကယ်လို့ SSH key generate မလုပ်ထားဘူးဆိုရင်ဒီ link ကိုသွားရင်မှကိုယ့်အနေကို generate လုပ်လို့ရပါတယ်ပုံမှန်ဖြစ်တော့ step number 4ကိုဘယ်လို generate လုပ်ထားလားဆိုတော့လို့ရှိရင်ကိုယ်ပိုင် home directory ကိုရှင်းသွားလိုက်ပါ ls area ထဲမှာအဲ့မှာကျွန်တော်တို့ဒီ SSH ဆိုတဲ့ hidden folder လေးရှိပါတယ် SSH ကိုသွားပါကျွန်တော်တို့ public key ဆိုတာကျွန်တော် public key id rsc ဆိုတဲ့နေရာလေးရှိပါတယ်ဒီဟာလေးကို copy လုပ်ပြီးမှ GitHub ကိုယ့်ရဲ့ဟိုပါပေါ့နော်ကိုယ့်ရဲ့ profile သွားပြီးမှsetting go to setting profile ထဲမှာ setting မှာကျွန်တော်တို့ SSH key and GPG key ပေါ့နော်အမှန်ပါ the new SSH key ကိုကျွန်တော်တို့ copy paste လုပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ public key ကကျွန်တော်တို့ add လိုက်ပြီဆိုတဲ့သဘောဖြစ်ပါတယ် okay ကျွန်တော်တို့ left number 1 step number 4ကကျွန်တော်တို့အခုဒီ repository က public ဖြစ်တဲ့အတွက်ကျွန်တော်တို့ set up လုပ်ရမှာမဟုတ်ဘူးကျွန်တော်ကဟို extra information တွေနဲ့ပြောပြခြင်းဖြစ်ပါတယ်lab number 1ကကျွန်တော်ဘယ်သူမှerror တက်မယ်တော့ကျွန်တော်မထင်ပါဘူး
I'm let number 2 draw layout. Alex, do you see any issues? တယောက်လက်ထောင်တာတွေ့တယ်ပေါ့နော်တစ်ချက်လောက်အန်မျိုးလိုက်ပါအောင်အမှတီတာပေါ့နော် I'll just mute. အဆင်ပြေလားအန်မျိုးလို့လေကြာသွားပြီအမတကယ်လို့အဆင်ပြေစာရိုက်လို့ရလားကိုစာရိုက်ပြီးမိလို့ရလားဒါမှမဟုတ်လည်းတစ်ခုပြဿနာတက်နေလားဒီဟာလေးနဲ့ပတ်သက်ပြီးတခြားအဆင်ပြေโอเคပြောမှာ ဒါမှမဟုတ်ဆက်စောတော့လေ git install မလုပ်ရသေးဘူးဆိုပြီးတော့လက်ထောင်လိုက်တာအဆင်ပြေရခုက Okay. ဟုတ်ပြီကျေးဇူးပဲနော် desktop. Desktop ကျွန်တော်ရဲ့desktop directory ကိုကျွန်တော်ပြန်တွားလိုက်ပါမယ်ဒီလို git က install လုပ်တာမလုပ်တာလားသိချင်ဒီ command လေးနဲ့တွားလို့ရပါတယ် git version git dash version ဆိုမှအဲ့ဒါဆိုရင်ဒီ version ကအောက်လေးထွက်လာပါမယ် Okay let number 2 ကျွန်တော်တွားလို့ရအောင် let number 2 မှာ the first step ကကျတော့ကျွန်တော်ဒီ clone နဲ့နီလန်းနဲ့တွားလို့ရပါဒီ clone နဲ့နီလန်းကဒီကလို့ repository ကဒီ pre creation လုပ်ထားပြီဆိုရင်ကျွန်တော်တို့ဒီ pre create လုပ်ထားပြီနော်ဒီထဲမှာလည်းသူရဲ့ file တွေရှိပြီဆိုရင်ကျွန်တော်တို့ဒီနီလန်းကအလွယ်ဆုံးဒီ the first git clone နီလန်းကအလွယ်ဆုံးနီလန်းဖြစ်ပါတယ်ဒုတိယနီလန်းကကျတော့ကျွန်တော်တို့ဥပမာဒီသူ့ရဲ့scenario ကကျွန်တော်တို့ဥပမာ2019မှာစလိုက်တဲ့ project က git မသုံးဘဲနဲ့စလိုက်တယ်ဒါပေမဲ့2020ရောက်တဲ့အချိန်မှာငါတို့ git သုံးကြမယ် hey ဆိုရင်ဒီ git initiate ဒီနီးလန်းနဲ့တွားတာပုံမှန်အဆင်ပြေပါတယ်ဒါပေမဲ့ဒီ webinar demo lab အနေနဲ့ကျွန်တော်ဒီနီးလန်းကိုကျွန်တော်မပြပါဘူးကျွန်တော် git clone နီးလန်းကိုပဲကျွန်တော်ပြပါမယ်အဲ့မှာ git clone မှာကျွန်တော်တို့ပုံမှန်ဖြစ်တဲ့ GitHub clone ချင် URL လေးကောက်ထည့်လိုက်ရပါတယ်ဒါပေမဲ့ဒီ on premise တွေမှာ install လုပ်ထားတဲ့ server တွေမှာကျွန်တော်တို့ clone လုပ်ချင်လို့ရှိရင် SSH နဲ့တွားပါတယ် SSH နဲ့တွားလို့ရှိရင်ဒီ SSH username server address and there's a SSH port number ရှိမှပြလို့ရှိရင် your development directory လေးကိုတွားလို့ရပါတယ်ဒါပေမဲ့အခုကျွန်တော်တို့ကျွန်တော်ရဲ့ origin repository ကဒီမှာရှိတဲ့အတွက်ဒီ URL လေးရှိပါတယ်အဲ့တော့ copy လုပ်လိုက်ပါဒီမှာ git clone ဆိုမှကျွန်တော်တို့ copy URL paste လိုက်ပါမယ် okay we got it okay the step တွေကကြတော့ဒီ step 2 step 3 step 4ကကြတော့ဒီ git clone နီလန်းမဟုတ်ဘဲနဲ့ဒီနီလန်းနဲ့တွားတဲ့အတွက်ကြောင့်ဒီနီလန်းနဲ့အတွက်ပတ်သက်တဲ့နီလန်းပါဒီ step ကို skip လုပ်လို့ရပါတယ်ဥပမာကိုယ့်ရဲ့ remote ကို check ချင်တယ်ကိုယ်ပဲကိုယ့်ရဲ့ remote ကပါလဲဆိုတော့ဒီပြန်နဲ့ remote dash okay sorry ဆိုတော့ကျွန်တော်ဒီကိုယ့်ရဲ့ development directory ကိုတွားပါဥပမာ okay remote dash အဲ့တော့ကိုယ့်ရဲ့အဲ့လိုဆိုလို့ရှိရင်ကိုယ့်ရဲ့fetch က push ကဒီ repository public repository ကို point ထားပါတယ်တကယ်လို့ကိုယ့်ရဲ့ remote set URL ကကိုမိုင်းမှာ set ဆိုဒီ command လေးနဲ့ကိုမှ reset ပြန်လုပ်လို့ရပါတယ်တကယ်လို့ပြဿနာမရှိရင်ကျွန်တော် let number 3ကိုကျွန်တော် proceed လုပ်ပါမယ် Can you guys follow me Alex do you see any problems အခုလည်းကျတော့မတွေ့တော့မသိဘူးအားလုံးလိုလုံးနေကြလားမဟုတ်ကိုအဆင်ပြေလားမသိဘူးကိုတက်တော့အဆင်ပြေကြလားမောင်လေး Brian တို့ကိုကျော်သူတို့အမလည်းနည်းနည်းမြန်နေသေးလားဘယ်လိုမြင်လဲပြောပါအောင်လက်လေးထောင်လိုက်နော် SME လို့လည်းတယောက်လာစကားပြောချင်လက်လေးထောင်လိုက်ပါလို့ okay then we can proceed to let number 3 let number 3ကကြတော့ကျွန်တော်တို့ git ကို initiate clone လုပ်ပြီးပေါ်ပြီဆိုရင်ကိုယ့် local machine မှာဒီ let number 3ကိုကျွန်တော်တို့စလို့ရပါပြီပထမဆုံးကျွန်တော်တို့ fetch လုပ်ပါမယ်ဒီ fetch ကအခုဒီ scenario မှာကျွန်တော်အကုန်လုံး fetch လုပ်ပြီးတာအတွက်ဘာမှdownload လုပ်စရာမလိုပါဘူးပြီးလို့ရှိရင် status ကိုချက်ပါမယ်အဲ့တော့ဆို state ကပြပါတယ် on your master branch your branch is up to date with origin/master ဆိုတော့nothing to do anything
let number 3 ကကျတော့ကျွန်တော်တို့ပြီးပါပြီ let number 4ကကျတော့ actual development feature ကိုကျွန်တော် demonstration လုပ်ပါမယ် okay I think I can proceed let number 4ကကျတော့ဒီညမှာကျွန်တော်နည်းနည်းပြောပြချင်ပါတယ်ဒီ local branch မှာဒီ diagram လေးကိုရှင်းကြည့်လိုက်အောင်ဒီ local branch မှာဒီ master branch မှာကျွန်တော်လုံးဝ coding တို့ modification တို့လုံးဝကျွန်တော်တို့မလုပ်ရပါဘူး local master branch ကကြတော့ကျွန်တော်တို့အတွက်ကျွန်တော်တို့ rebase လုပ်တာတော့မဟုတ်လို့ရှိရင်ကျွန်တော်တို့ conflict ဆိုတာအဲ့ဒီ backup အနေနဲ့ထားထားတဲ့သဘောပဲဖြစ်ပါတယ် master branch မှာကျွန်တော်တို့လုံးဝ coding လုပ်လို့ကျွန်တော် recommend မပေးပါဘူးကဲလို့new feature branch ပေါ့နော်ဥပမာဒီ let's say software development team က Jira system သုံးမယ်ဆိုရင်ဒီကကိုပေါ့နော်ကျွန်တော် coding ဆိုတဲ့ဒီအလေးကျွန်တော် feature coding step ရောက်ပြီဆိုရင်ဒီ feature ကိုကျွန်တော်ဟိုမှာအဲ့ဒါလေးလုပ်ချင်တယ်ဆိုရင်အဲ့ဒါလေး W လုပ်ချင်တယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော် local master branch ကနေမှာ a new feature branch ကိုကျွန်တော် create လုပ်ပါမယ်တကယ်လို့ကိုက bugs fixes လုပ်ချင်တယ်ဆိုရင်ဒီ naming convention ကကျွန်တော် recommend ပေးတာကbug solution bug slash ပါအဲ့လိုမျိုးကျွန်တော် recommend ပေးပါတယ်အခုကကျွန်တော်တို့ for the webinar purpose အတွက်ကျွန်တော် feature branch ကိုပဲကျွန်တော်တို့feature အနေနဲ့ပဲကျွန်တော် naming convention တွားလိုက်ရအောင် check out dash b a new branch ကိုဝယ်ပြပါတယ်ကျွန်တော် let's say I'll just give a demo one and check out from master the comment ကိုကျွန်တော် execute လုပ်ပါမယ်ဒီ give bug ခုနပြောတဲ့အတိုင်းပဲ bug ကို fix လုပ်ရှင် bug နာမည်ဒီname နဲ့တွားလို့ရပါတယ် okay အဲ့တော့ကျွန်တော်တို့အခုကကျွန်တော်တို့ feature/demo branch ကိုရောက်တော့ပါပြီအဲ့ဒီမှာ step number 3 က step coding ဖြစ်ပါတယ်ဒီ number 3မှာဆိုရင်ကျွန်တော်နောက်ပိုင်းမှာကျွန်တော်နဲ့ Alex နဲ့ကဒီတခြား topic လေးဟို introduce လုပ်ဖို့ကျွန်တော်ရှိပါတယ်ဥပမာ graph database versus relational database အဲ့ဒီအတွက်ရည်ရွယ်ပြီးမှကျွန်တော်တို့ကျွန်တော်ကိုယ်တိုင်ဒီ project ကိုရွေးထားဖြစ်ပါတယ်ဒီ step number 3မှာကျွန်တော်တို့ feel free to grab a cup of coffee it may takes 5 minutes right okay ဒီလိုစိတ်ဝင်စားရဖြစ်ရင်ကျွန်တော်ရွေးထားတဲ့ဟို programming language ကလူတိုင်းနဲ့ comfortable ဖြစ်မဲ့ JavaScript ကိုပဲကျွန်တော်ရွေးထားပါတယ်ဥပမာကျွန်တော်ရဲ့ဟို desktop သွားလိုက်ရင်ခုန repository ခုနဒီ repository ရှိပါမယ်အဲ့မှာ index.html လေးကိုဖွင့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ bootstrap တုံးထားတဲ့ accordion UI လေးတွေ့ပါမယ်ဒါမှအကြောင်းကကျတော့ဒါမှပုဂ္ဂိုလ်Ada Lovelace လို့ခေါ်တဲ့အမျိုးသမီးပါအမျိုးသမီးကပထမဆုံးသူကနာမည်ကြီးthe first programmer ဆိုမှနာမည်ကြီးပါတယ် Ada Lovelace ဆိုမှဒုတိယပုဂ္ဂိုလ်ကကျတော့ Neil Armstrong ကကျတော့astronaut American astronaut လူတိုင်းသိမယ်လို့ထင်ပါတယ် the info about graph database so let's try let's have a look the index.html so ဒီမှာ script မှာ code ဆိုတဲ့ script လေးကိုရှိပါမယ်ကျွန်တော်အဲ့ဒီ code ဆိုတဲ့ javascript file လေးကို create လုပ်ပါမယ် create လုပ်ပြီးလို့ရှိရင်ကျွန်တော်တို့က the minute we ဒီ button ကို click လုပ်လိုက်တာနဲ့ဒီသူ့ရဲ့ information ကိုကျွန်တော်တို့ retrieve လုပ်ချင်တဲ့သဘောအနေနဲ့တွားပါမယ်အဲ့တော့ပထမဆုံးကျွန်တော်တို့ window by the way you guys can use any text editor you want no ကိုကျန်တဲ့ text editor ကိုတော့လို့ရပါတယ်ကျွန်တော်တို့ Vim နဲ့ပဲ join လုပ်ပြီးရှိတဲ့ Vim ကိုပဲသုံးပါမယ် let's say call it's a function ဒီ function လေးရတဲ့အချိန်မှာကျွန်တော်တို့ function ကိုကျွန်တော်တို့ object လေး create လုပ်လိုက်အောင် object လုပ်ပြီး create လုပ်ပြီးလို့ရှိရင် init ဆိုတဲ့ function လေးကိုခေါ်လိုက်အောင်ဒီ function ကိုကျွန်တော်တို့ prototype ပေးလိုက်အောင်
prototype ပေးလို့ရှိရင်ကျွန်တော်တို့ public return function လေး Okay, then let's say public ကကျွန်တော် init ကိုခေါ်လာတဲ့အတွက် init function ရော bear with me နော် coffee တောက်ချင်တဲ့လူတွေလည်း coffee 5 minutes လောက်ကျွန်တော်နဲ့အတူဒီ code လေးကိုကျွန်တော်တို့ okay, then ကျွန်တော်တို့ public function or private function ကိုခေါ်တဲ့အချိန်မှာ even function နော်ခုနပြောလို့ပဲဒီ event ကို border ကိုနှိပ်တဲ့အချိန်မှာကျွန်တော်တို့ event ကို listen လုပ်ချင်ပါတယ်ပြီးတော့ jQuery ဒီအတိုင်းပဲကျွန်တော်တို့ jQuery event listener အတိုင်းကျွန်တော်သွားလိုက်အောင်တွေ့ index.html ကိုကျွန်တော်တာဝန်တစ်ခုအနေနဲ့ကျွန်တော်ဖွင့်လိုက်ပါမယ် index.html ဒီ button လေးတွေ့ရလားဒီ button လေးကို click လုပ်လို့ရှိရင်သူ class က pdm info ဆိုတဲ့အဲ့ဒီ class လေးရှိပါတယ်အဲ့ဒီကိုကျွန်တော်ယူလိုက်အောင်အဲ့တော့ let's say you have something to say okay let's say a URL like channel ref sorry the URL က ref လို့ခေါ်ရပါတယ်ဒီနောက်ပြီးဒီ coding ကိုပြရရွေးချက်ကခုနကနေကျွန်တော်နဲ့ Alex နဲ့က demonstration conflict demonstration လုပ်ပါမယ်တကယ်လို့ developer နှစ်ယောက်ကကျွန်တော်တို့ file တစ်ခုတွေကို modify လုပ်လို့ရှိရင် conflict ကိုဘယ်လို solve လုပ်လဲဆိုတော့အဲ့ဒီ demo လေးကိုပြရရွေးချက်နဲ့ဒီ coding ကိုပြရခြင်းဖြစ်ပါတယ်let's say switch sorry. And then we got 3 cases content ကပေါ်ယူထားလိုက်ဆိုတော့ content က info header နော် info name info additional ကျွန်တော်တို့ get info ဆိုတဲ့ function လေး query function လေး create လုပ်ရအောင်သက်ဆိုင်ရာလူပုဂ္ဂိုလ်အကြောင်းကို overview လုပ်ချင်မှာဒီ function လေးပဲကျွန်တော်တို့ trigger လုပ်လိုက်ရအောင်အဲ့တော့ URL ကိုကျွန်တော် pass ပါမယ် type ကိုလည်း pass okay public function get info ဆိုတဲ့ဟာလေးကို repeat လုပ်ရအောင်သူရဲ့ parameter က the first က URL လာပါပြီအဲ့တော့ဒီ function ကိုကျွန်တော်ခေါ်ရချင်မှာ error လို့လုပ်ကြည့်အောင် whether this there's no error or not let's try oh, no errors undefined data okay sorry my badအဲ့တော့ကျွန်တော် ada ဆိုရင်အမျိုးသမီးပုဂ္ဂိုလ် check in info ada here you go time
URL ကပြတ်တဲ့ this to edit URL oh where I left okay good now also general Ajax လေးနဲ့ဒီ simple API ကိုကျွန်တော် demonstration လုပ်ပါမယ် one Ajax then general data consider URL let's say HTTP get method and I want JSONခုနလိုပဲဒီ link data ဆိုတဲ့သဘောတရားကဒီ ADA ဆိုတဲ့အမျိုးသမီးအကြောင်းကိုရချင်လို့ရှိရင်ကျွန်တော်တို့ဒီ DBPDA endpoint ဆိုတဲ့ socket endpoint မှာကျွန်တော်တို့ query ဒီဆုံး query ခေါ်ယူလို့ရပါတယ်သူရဲ့ query ကိုကျွန်တော်တို့ဟိုမှာဒီ angular bracket လေးနဲ့ပဲကျွန်တော်တို့တွားလို့ရပါတယ်ပြီးလို့ရှိရင်ခုန ADA ဆိုတဲ့အမျိုးသမီးကိုဒီ relationship ဆိုတဲ့ abstract ဆိုတဲ့ဟာလေးနဲ့တွားယူလို့ရပါတယ်ပြီးလို့ရှိရင်ဒီ page number reset object also object so the load here run query oh sorry my bad okay we got result so the query လေးကိုကျွန်တော်တို့ကူးလိုက်အောင်ပြီးလို့ရှိရင်ဒီမှာquery ဆိုမှကျွန်တော်ပြောရအောင်ဆိုမှ copy paste လုပ်လိုက်ပါအဲ့တော့ကျွန်တော် subject ကကျတော့ဒီ URL ဆိုတဲ့ parameter လေးဖြစ်သွားတယ်URL relation object ပါနော် okay ပြီးလို့ရှိရင်သူ့ရဲ့ URL ကဒီ URL ဖြစ်သွားတယ်ကျွန်တော် paste လိုက်ပါ query equal check it there we go okay we got result JSON structure there you go ကျွန်တော် append လို့ရအောင်ကျွန်တော်ဆိုတော့ကျွန်တော် follow နေပါနော် let I take that Mama, Gerald, DIV ဆိုတဲ့ div လေးနဲ့ jQuery shortcut တောင်းလိုက်အောင် Okay, and we got HTML. So data dot finding okay. Creation append လုပ်ပါမယ်
ဒီခုန gradient ဆိုရတဲ့ဒီ button ရဲ့တွေ့ရအောင်မှာကျွန်တော်ဖန်လို့ကြည့်လိုက်ဒီပြီးရှင်ဒီသက်ဆိုင်ရာ content နဲ့ join နော်ဒီမှာတော့ page ဖန်လို့ဒီ HTML ရှယ်လေးကြည့်ပြီးရှင်ဒီ cut body ဆိုတဲ့ဟာလေးရှိပါတယ်ဒီ div မှာကျွန်တော် append လုပ်လိုက်ရအောင်အဲ့တော့အဲ့ရတော့လို့တဲ့ကျွန်တော် sibling ဆိုတဲ့ဟာရှယ်လေး okay ဆက်ပြီးတော့ ကိုလေးလက်မှာတီမပါဘူးလား TH မပါဘူးလား H တန်ခဲ့သလားလို့ data တော့ result တော့ binding တော့လက်မှာ H မပါဘူးလား oh sorry follow မှာလေအဲ့ဒါလေးချက်တွေ့ပြီနော် There we go. Okay, we got a panic. But let's say fancy leap it down, just start with area. Border 1 pixel solid red. Pixel. Okay. Let's have a look. The font size is quite big, so let's reduce the font size to 11 pixels. Here, Korean trilogy there are several language in Arabic language Arabic, some of the language Japanese language Yellow go your English language way low sorry the sparkle language future as well the language object or we call en so so okay FILT length of another so okay so en will return library so either last place to the Neil Armstrong was American astronaut the first person to walk on the moon and the last is graph database the information graph database so Korean Korean information retrieval library okay I've done the coding sorry about that okay send them a tribute if you stand them for let's say if you modify the wrong file or modify language in the general reset and only have general case file the step will skill to the standard file get still load chima give the core GS ကိုကျွန်တော်ရေးထားပါပြီအဲ့တော့ coding လည်းပြီးသွားပြီကိုယ့်ရဲ့ local ကိုယ်ပိုင်လည်း test everything အဆင်ပြေတယ်ဆိုလို့ရှိရင်ကျွန်တော် step number 5အနေနဲ့ဒီအားလေးကို git add ဆိုတဲ့ဟာလေးကိုတောင်းပါမယ်ဒီမှာ dot ဆိုတဲ့ဒီ from this folder directory လို့အသိရပါတယ် git add dot after the get dot then general step number 6 is commit message the commit general shortcut နည်းလမ်းတစ်ခုရှိပါတယ် commit dash m တုံးလို့ရှိရင်ဒီ terminal ထဲမှာပဲကျွန်တော် message တွေကိုရေးလို့ရပါတယ်တကယ်လို့ commit git commit ပဲရေးလိုက်မှရှိရင်သူကကျွန်တော်ဒီ text editor နဲ့ပြန်မှ prompt အနေနဲ့ကိုယ့်အနေကိုရေးလို့ရပါတယ်ကျွန်တော်တို့ဒီ approach ကိုပဲကျွန်တော်တုံးနေတာဖြစ်တဲ့ဒီဟာပဲတုံးပါမယ်so let's say the point whichကျွန်တော်တုံးနေတဲ့ဒီ local the program မှာဒီ browser ဒီ demo dash1 ကကျွန်တော် Jira card number ပေါ့ ticket number တွေနဲ့တော့တာပဲတကယ်လို့ကိုယ့်ရဲ့ feature က some number ဆိုရင်လည်း a number နဲ့ပြရတော့ပါတယ်ကျွန်တော်ရဲ့ in this case မှာကျွန်တော် core.js ကို add လုပ်ပါနော် okay yeah it gets added
Okay. Thenကျွန်တော်နာမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့let number 5ကိုကျွန်တော်တို့ proceed လုပ်လိုက်ရအောင် I don't think anybody have any issues. Alex, you find any issue? issue မလို့ရတယ်လို့ဆိုအဲ့ code.js ကို git တယ် post လုပ်လို့ရသူများရဲ့ copy ကူးလို့ရအောင်လေတိုက်တယ်အရှိဘယ်မှမတိုက်နိုင်ဘူး JavaScript က line မရင်းနေဘူးပေါ့နော်အဲ့လိုဆိုတော့ဖြစ်နိုင်ရဲ့အဲ့ဒါလေး post လုပ်ပြပါလို့အရင်တော့ဟုတ်ပြီလားနောက်ပိုင်းကျရင်မှာကျသနာမရှိဘူး match မလုပ်ခင်ဒါလေးကိုဒီကအပြင်သွားတယ်ဟုတ် Okay. Then let number 5 there. Let number 5ကကြတော့ကျွန်တော်တို့ဒီ feature branch ကကျွန်တော်တို့ပြီးသွားပြီအဲ့တော့ကျွန်တော် master branch ကိုကျွန်တော်တို့သွားပါမယ်ကျွန်တော်ပြောတဲ့ master branch မှာလုံးဝ coding မလုပ်ပါဘူးအဲ့တော့ check out ဒီ check out ကကြတော့တကယ်လို့ဒီကို feature branch မှာနော်ကိုကဥပမာ modify လုပ်လိုက်တယ်ဥပမာ code.js ကိုပဲနည်းနည်းလေး let's say modify တရားပဲ comment လုပ်လိုက်တယ်အဲ့မှာ git status ဒါဆိုကို check out လုပ်လို့မရပါဘူး master ဘာလို့လဲဆိုတော့ကိုသူက git ကကျတော့ force ဘာလို့ git ကကျတော့you double ဘာကို commit လုပ်ဖို့ဒီ file commit လုပ်ဖို့ကျွန်တော်ဒီ comment ကိုပြီးလို့ရှိရင် error ပြပါတယ်အဲ့တော့ကျွန်တော်လုပ်လို့မရပါဘူးအဲ့တော့ကျွန်တော်ရဲ့ခုနကmodify git တရားကို restore reset ပြန်လုပ်မယ်ဆိုရင်ဒီ comment လေးနဲ့တွားလို့ရပါတယ် or the latest version က restore အဲ့ဒါလေးနဲ့လို့ရှိရင်သူကိုယ့်ရဲ့ခုနက code.js ကိုပြန်ကြည့်လိုက်လို့ရှိရင်ခုနကကျွန်တော် comment လုပ်ထားတဲ့ line code.init ကကြတော့ပြန်မှာ uncommon ဖြစ်တော့ပါတယ်အဲ့တော့ကျွန်တော်တို့master branch ကိုပေါ်လိုက်အောင်အဲ့တော့ကိုရကျွန်တော်တို့ရဲ့ master branch ရောက်တော့ပါပြီ step အနေနဲ့ and then the command git pull ကကြတော့ the combination of git fetch and git merge ဖြစ်ပါတယ်တကယ်လို့ကိုက confidence ရှိတယ်ဆိုလို့ရှိရင်ပေါ့နော် conflict မရှိဘူးဆိုရင်ဒီ command တစ်ခုနဲ့3 step ကို instead of 3 step you can just 1 step နဲ့တွားလို့ရပါတယ်ဒါပေမဲ့ကျွန်တော် encourage လုပ်လို့ဒီ step နဲ့တွားဖို့ကျွန်တော် encourage လုပ်ပါတယ် အဲ့တော့ဘယ်သူမှ developer တိုင်းမှာအခုတခြား developer ဘယ်သူမှ origin မှာဘယ်သူမှ push လုပ်တာမရှိပါဘူးအဲ့တော့ကျွန်တော်တို့ history ကကျွန်တော်ပုံမှန်တိုင်းပါပဲgit status so git status ကလည်းပြနေပါတယ် your branch is up to date with the origin master and git merge ကိုကျွန်တော် up to date ဖြစ်ဒီ comment ကိုကျွန်တော် execute လုပ်ရမလို့ပါဘူး then number 6ကကျွန်တော်ကျွန်တော်ဒီမှာ 6 let number 6ကကျွန်တော်လည်းပို့အရေးကြီးပါတယ်ဒီ step မှာကျတော့ကျွန်တော်ပြောတဲ့အတိုင်းဒီ feature branch ကို master branch မှာဘယ်တော့မှ coding မလုပ်ရတဲ့အကြီးကအကြောင်းရင်းတစ်ခုပါအဲ့တော့ကျွန်တော်တို့ခုနကကျွန်တော်တို့ feature branch တွေကိုကျွန်တော်တို့ check ပြန်လုပ်လိုက်အောင်အဲ့တော့ကျွန်တော်တို့ feature branch တွေရောက်သွားပါပြီ feature branch ရောက်လို့ရှိရင် git rebase-i master ဆိုတဲ့ဒီ command လေး rebase ပြန်လုပ်ပါမယ်ဒီ rebase ဆိုတဲ့လုပ်ရတဲ့ check ကကိုယ့်ရဲ့တကယ်လို့တခြား developer တယောက်က origin မှာ push လုပ်လို့ရှိရင်သူရဲ့ latest code နဲ့ကျွန်တော်ရဲ့ feature branch ကိုပြောဒီမှာပြန် rebase လုပ်တဲ့သဘောပါဒီ rebase လုပ်လို့ရှိရင်ဒီ command ကိုကျွန်တော်ရဲ့ chance to clean out ပေါ့နော်ဥပမာကျွန်တော်ကlet's say code.js ကိုကျွန်တော်space remove space ပေါ့နော် is status okay commit spaces okay အဲ့တော့ပြောစေ feature branch မှာကျွန်တော်ဒီနှစ်ခုရှိပါတယ်အဲ့တော့ခုန replace လုပ်တဲ့အချိန်မှာ master နဲ့အဲ့ဒီအချိန်မှာကျွန်တော်ရဲ့ pick up ခုနလောက်ထိုင်တဲ့ခုကိုကျွန်တော် clean လုပ်လို့ရပါတယ်အဲ့ဒီမှာကိုတချို့ပုံမှန်ဖြစ်ကျွန်တော် recommend ပေးတာဒီ commit တွေကိုနည်းနည်းများအောင်squash လုပ်လိုက်ပိုကောင်းပါတယ်ဥပမာ squash လုပ်လို့ရှိရင် s ပေါ့နော်တကယ်လို့ drop လုပ်လို့ရှိရင် d ပေါ့နော်ကိုယ့်ရဲ့ commit ကိုလုံးဝမလို့ဆိုရင် d လို့တောင်းလို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီ remote space ကိုကျွန်တော် squash ကျွန်တော်လိုတယ်ဒါပေမဲ့ကျွန်တော်
one line one commit couldn't tell was right they were yeah right okay okay error kuna commit na ku line ku line ku le phit daw ba bi okay we're done for the number 6 step 2 then step number 3 edit up to you if you want to combine your commit to solution later to yeah right okay the standard မှာကျွန်တော် conflict ls နဲ့ကျွန်တော် conflict ပြရှင်တယ်အဲ့တော့ခုန ls ကကျွန်တော် request လုပ်လို့ကျွန်တော်အရင်ဆုံး origin ကိုတစ်ချက် push လုပ်လိုက်ပါမယ်ဒီ step ကိုကျွန်တော် skip ခဏလုပ်ပြီးခဏလေးပြန်မ visit ပြန်လှည့်ပါမယ် let number 7ကိုကျွန်တော်သွားလိုက်အောင်အဲ့တော့ကျွန်တော် let number 7က the first step ကကျတော့ check out the master step number 2ကကျတော့ကျွန်တော် march fast forwards ff dash only ဆိုတဲ့ဒီ command လေးကိုသုံးပါမယ် fast forward march ဆိုတဲ့အဓိပ္ပာယ်ကဒီဥပမာဒီ diagram လေးရှိပါတယ်ခုနကကျွန်တော် feature / demo 1ဆိုတဲ့ကျွန်တော်ရဲ့ feature branch ရှိပါတယ်ဒီ commit at some point ပေါ့နော်ကျွန်တော် create feature branch လုပ်လိုက်တယ်ဒီ fast forward march ဆိုတဲ့ command ကဘာကိုစားပြုလဲဆိုတော့ဒီ commit ဒီ feature branch ထဲမှာကိုလုပ်တဲ့ဟာ master branch မှာ march လုပ်လို့ရှိရင်ကိုယ့်ရဲ့ commit က president ဖြစ်တယ် president ဆိုတာကျွန်တော် modify လုပ်တဲ့ဟာကျွန်တော် take ကိုရောက်တယ်ပေါ့နော် time ဒီ wherever green color 2 point ကသူ့အရှိကိုပြန်ရောက်သွားတယ်သူ arrow ကအဲ့ဒါကိုကိုစားပြုခြင်းဖြစ်ပါတယ်fast forward march ဆိုတာအဲ့ဒါလေးမလုပ်ခင်ကျွန်တော်ပြမယ်ဟိုမှာဒီ master branch ထဲမှာ commit က1 2 3 commit ရှိတယ်တကယ်လို့ကျွန်တော် first forward march only feature branch ဆိုရင်ကျွန်တော်ရဲ့ commit ခုနတစ်ခုကဒီနှစ်ခုရဲ့အရှိကိုရောက်တော့မှဖြစ်ပါတယ်အဲ့ဒါကိုကိုစားပြုခြင်းဖြစ်ပါတယ် okay let's have a look at now okay yeah so ခုန commit သုံးခုရှိတဲ့ master branch မှာကျွန်တော်ရဲ့ feature branch commit ကလာပြီးမှပေါင်းလိုက်တာဖြစ်ပါတယ်အဲ့ဒါကို fast forward march လို့ခေါ်ပါတယ်ဒီ command ဖြစ်ပါတယ်အချိန်မှာကျွန်တော်တို့ page origin ကို push လုပ်ရပါပြီ okay success အဲ့တော့ဒီ git ဟိုလည်းဟိုချက်ရှုလိုက်အောင် colleges ကရောက်သွားပါပြီခုနကျွန်တော် commit လုပ်ထားတယ်ကျွန်တော်ရေးထားတဲ့ code တွေလည်းဒီထက်ပြန်ရောက်သွားပါပြီ Alex had pushed so I think we can circle back this conflict one okay do you mind changing the get info get လို့ပဲပြောလိုက် info တတိလောက်လိုက်တိလား get info okay ဟုတ်ပြီ data က okay collect to အနာမှာနော် okay ရပြီပြီး button 3ခုရှိ3ခုလုံးကို get လို့ပဲထားလိုက်တိလား okay အဲ့လို get လို့ကျွန်တော်ကျတော့ကျွန်တော်လည်း modify လုပ်ပါမယ်ဒီ file ကိုကျွန်တော် get အစားကျွန်တော် retrieve ဆိုမှကျွန်တော်နာမည်ပြောင်းလိုက်ပါမယ်get info မတွေ့ဘူးလေ yeah button တွေ့လား button ဆိုရဲဟိုလေ button index get info can you fetch the latest code fetch the march okay này nó được rồi I got 8 minutes to squeeze đây là điểm này sẽ điểm nhận let's go location điểm nhận bên nào để check điểm nhận sao chị áo okay ao số nào mà nó button số HTML တွေ့လား
对 button 对的带对的 info အဲ့ဒီမှာ get info 对ဆိုတာ 对 တွေ့ 对 လား 对နည်းနည်းဒီဘက်နောက်ဆုံးသွားလို့ miss လို့နေမှာ okay 对 get info okay အဲ့ဒါကလုံး gap ပဲပြောင်းလိုက်မယ်နော် get ပဲပြောင်းလိုက် okay ပြီးလို့ရှိရင် origin ကို push လုပ်လိုက် okay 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 then ပြီးတော့ကျွန်တော် repository ရှစ်ကြည့်လိုက်ရအောင်ဒီ commit ls commit ကို chain on get info to get ဆိုတော့ commit ဟိုရပါပြီကျွန်တော်ကလည်းကျွန်တော် feature branch တွေမှာကျွန်တော်လည်းအဲ့ဒီ file ကိုကျွန်တော် modify လုပ်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်း commit version let's see demo-1 chain of get info to retrieve okay ပြီးတော့ဆိုတော့ကျွန်တော်တို့let number 6ကနေပြန်စပါမယ်let number 5ပေါ့နော် let number 5 yeah so check out master brand check out လုပ်ပါမယ်ပြီးလို့ရှိရင် fetch keep status this status ကပြနေပါတယ်ကျွန်တော်ရဲ့ master branch ကone commit behind origin / master ဆိုတော့ကျွန်တော်ကဒီ command ကိုကျွန်တော်damn it I did something wrong. Okay keep much အဲ့တော့ keep much ဆိုတဲ့ command လေးတောင်းလိုက်ပါမယ်အဲ့တော့အဲ့မှာalex commit လုပ်ထားတဲ့သူရဲ့ဟာကိုကျွန်တော်ရပါပြီအဲ့တော့ကျွန်တော် master branch ကအခု latest branch ဖြစ်နေပါတယ်အဲ့တော့ကျွန်တော် feature branch ကိုကျွန်တော်ပြန်သွားရပါမယ် feature branch ရောက်တဲ့အချိန်မှာlet's say ပေါ့နော် step number 1ပြီးလို့ရှိရင်ကျွန်တော် step number 2ကိုကျွန်တော် rebase လုပ်ပါမယ်အဲ့တော့ခုန rebase လုပ်တဲ့မှာကျွန်တော် commit က chain on get info to retrieve okay I want that ဆိုပြီးမှကျွန်တော် save လုပ်ပါမယ်အဲ့မှာသူကပြောရတယ် get you can instead skip to abort and get rebase လို့အစ successful မဖြစ်ပါဘူးအဲ့တော့ base file ကကျတော့ conflict ဖြစ်နေလဲဆိုတော့ဒီ file index.html conflict ဖြစ်နေပါတယ်ဘာဖြစ်လို့လဲဆိုတော့ 2w ပါ the same file ကို modify လုပ်လို့ပါအဲ့တော့ကျွန်တော် conflict ဟို solve ရပါမယ် conflict မှာကကျတော့ခုနပြောတဲ့အတိုင်းပဲ left ထဲမှာဒီ is a conflict marker that I wrote yeah conflict marker ဒီ error တွေနဲ့အများကြီးတွေ့ပါမယ်ကျွန်တော် file လေးကိုတွေ့လို့ရှိရင် version တစ်ခုရှိပါတယ်ဒီလိုအခြေအနေမျိုးမှာဆိုရင်ကျွန်တော်က alex နဲ့ communicate လုပ်ရပါမယ်ဘယ် version ကိုဘယ်ဟာကိုနောက်ဆုံးအတည်ယူအောင်လဲဆိုတော့အဲ့တော့ကျွန်တော်ကalex version ရဲ့ alex version ကိုအတည်ယူပါမယ်အဲ့တော့ကျွန်တော် version ကိုကျွန်တော် delete လုပ်ရပါမယ်တနည်းအားနောက်ဆုံး line တစ်ခု okay အဲ့လို conflict marker ကိုဖြည့်ပြီးလို့ရှိရင်သူကပြထားပေးပါတယ်step number let number 6ဆိုတော့ခုန conflict marker တွေကိုconflict ပြဖို့ပါပဲအဲ့တော့ကျွန်တော် git add ဆိုမှ command လေးကို execute လုပ်ပါမယ်ပြီးလို့ရှိရင် git rebase dash continue ဆိုတဲ့ command လေးကို after git rebase dash continue ဆိုတော့ကျွန်တော်rebase ကအောင်မြင်တော့ပါပြီအဲ့တော့ခုနအတိုင်းပဲ follow လုပ်ပါမယ် step number let number 7ကိုproceed လုပ်ရပါတယ်check လုပ်ပြီးကျွန်တော် merge fast forward method နဲ့
march လုပ်လိုက်ပါမယ် okay and then I can push origin okay so we're done with the lab 7 and lab number 8 ကကြတော့ let number 7မှာဒီမှာ rare cases ဆိုတော့ situation တစ်ခုလေးဖြစ်နိုင်ပါတယ်တကယ်လို့ကို push တဲ့ဒီ step မှာပေါ့နော် push origin မှာဒီဖြစ်တဲ့လေးဖြစ်နိုင်ပါတယ်ဘာလို့ဆိုရင်တကယ်လို့ဒီ project ကအရန်ဟိုမြန်တဲ့ project ဆိုရင်တချို့ developer တွေက origin ကို push တာအမြန်ပါတယ်အဲ့ဒီမှာကိုကလည်း rebase လည်းလုပ်ပြီးပါပြီ master ဒါပေမဲ့အဲ့ဒီ millisecond အတွင်းမှာတခြား developer တယောက်က push လုပ်လို့ရှိရင်ဒီ conflict လေးဖြစ်နိုင်ပါတယ်ဒီ conflict ကကြတော့ to solve this conflict you can rebase the command the flow ပြောလို့ရပါတယ်ကျွန်တော်တို့ဒီ scenario ကိုကျွန်တော် demonstration မလုပ်တော့ပါဘူး let's go to let number 8 so let number 8ကကြတော့ stage for release stage ရောက်ပြီအဲ့ဒီ sense တော့ကျွန်တော် testing လဲ test ပြီးပါပြီအားလုံးလည်းအဆင်ပြေတယ်အားလုံးလည်းနေတက်တယ်ဆိုရင်ကျွန်တော်ဒီအဆင့်ကိုကျွန်တော်ရောက်ပါဒီ perform လို့အတွက်ကျွန်တော်တို့ feature branch ဆိုရဲဒီcheck out လုပ်ချင်ပါတယ်ခုနအတိုင်းပဲဒီ check out dash b the new branch release ဒီကြိုက်တဲ့နာမည် name information ပေးလို့ရပါတယ် and commit hash ကကြတော့ဒီဥပမာကျွန်တော်ရဲ့git log မှာကြည့်လို့ရှိရင်ကျွန်တော် hash value ရှိပါတယ်1 commit က1 hash value အဲ့တော့ဒီ hash value အဆင့်နောက်ဆုံးပါနော်ဒီ chronological reverse order ဆိုတော့ဒီ hash value မှာကျွန်တော်က release လုပ်ရှင်တယ်ဒီအဆင့်တစ်ခုမှာအဲ့တော့ကိုစားပြုခြင်းဖြစ်ပါတယ်အဲ့တော့ dash b release slash let's say we give generate Amazon version go 1.0.0 and I want from this အနည်းဆုံးအကုန်လုံး copy ကူးစရာမလိုပါဘူးအနည်းဆုံး10လုံးကဏ္ဍ10လုံးရှိရင်ကျွန်တော်ရပါတယ်အဲ့တော့ကျွန်တော် the new branch တွေကိုကျွန်တော် switch လုပ်လိုက်ပါပြီ and step number 2ကကျတော့လုံးဝဒါကျတော့ final testing ပေါ့နော် to pick up the last stage any bug or not step number 2ပြီးတော့ရှင် step number 3ကျွန်တော် perform လုပ်ပါမယ် git tag 1.0.0 ကျွန်တော်အခုလို့ဆိုရင်ကျွန်တော်ရဲ့ branch က feature branch ထဲမှာ release branch ထဲမှာဖြစ်နေပါတယ် git tag 1.0.0 so step number 3 execute လုပ်လိုက်ပါပြီအဲ့တော့ git tag ကိုကျွန်တော် check command ကိုကြောက် git tag မှာဒီ 1.0.0 ကိုတွေ့ရပါတယ်အဲ့တော့ခုနအတိုင်းပဲ git checkout master ကိုပြန်လုပ်လိုက်ပါပြီးလို့ရှိရင်ဒီ release branch မှာကျတော့ခုနလို fast forward march တွေလုပ်ရမလို့ပါဘူးဒီအဆင့်မှာရောက်လို့ရှိရင်အားလုံးက code freeze ကပါ coding အကုန် freeze လုပ်လိုက်ပါပြီဘယ်သူမှ push ဘယ်သူမှ origin ကို push မလုပ်ပါဘူးအဲ့တော့ကျွန်တော်ဒီ command လေးနဲ့ပဲကျွန်တော်သွားလိုက် okay then I push that tag to the origin okay အဲ့တော့ခုန alex ကိုတော့သွားလိုက်လို့ရှိရင်ကျွန်တော်ရဲ့ tag ကကြတော့ version 1.0.0 အဲ့ဒီမှာကျွန်တော်ရဲ့ source code ရှိပါမယ်ကျွန်တော် source code zip file နဲ့ရပါတယ်ဒါမှမဟုတ်တာပေါ်နေတယ် download လုပ်ရပါတယ်ဒီမှာ release tag ကိုလုပ်လို့ရှိရင်ကျွန်တော်ရဲ့ release tag က 1.0.0 ဆိုမှရလာပါပြီဒီ optionally step number 9ကကြတော့ကျွန်တော် delete လုပ်လိုက်ပါမယ် branch ကျွန်တော်ရဲ့ release branch ကိုကျွန်တော်အခုလို့ဆို branch ကကြတော့တုံးကိုရှိပါတယ်ဒီခုန release branch ဒီ branch ကို delete လုပ်လိုက်ပါဆိုတော့လို့ဆို branch နှစ်ခုပဲ local branch မှာကျန်တော့ပါတယ်
let number error the let 1 to 8 ka jaro jaro pi wa bi bo no the development cycle ko long pi wa bi tike lo situation the let number 9 ka jaro situation ga blo le so ro jaro ဥပမာဒီ software version တွေအများကြီးရှိတယ်ကျွန်တော် release လုပ်တာဥပမာ customer A ကကျတော့ 2.0 သုံးနေတယ်ဒါပေမဲ့ကျွန်တော်ကဒီလောက်ဆိုကျွန်တော် version က 2.02 ရောက်နေတယ်အဲ့လိုမျိုးဆိုရင်တကယ်လို့ customer 2.00 သုံးနေတဲ့အခါ critical bug တွေ့လို့ရှိရင်ကျွန်တော်တို့ report လုပ်မယ်အဲ့ဒီအချိန်မှာကျွန်တော်ဒီ version ကိုကျွန်တော် hot fix လုပ်ပေးရမှာဖြစ်ပါတယ်အဲ့လိုမျိုးအချိန်မှာဆိုရင်ဒီကျွန်တော်အဲ့ဒီခုန tag ဆိုတဲ့ဟာလေးနဲ့ကျွန်တော်တို့တွားလို့ရပါတယ်အဲ့ဒါအဲ့ဒီ let ကိုကိုစားပြီးကြည့်ရ let 9ကကျတော့ဒီခုနအတိုင်းပဲ let 9ကခုနကျွန်တော်တို့ဒီ let 9ကိုကျွန်တော်လုံးမပြတော့ပါဘူးဘာလို့လဲဆိုတော့ခုနဒီ development let let number 4နဲ့အတူတူပါပဲသူကကျွန်တော် check out branch new branch အဓိကကွဲသွားတာက naming convention ပဲကွဲသွားတာဖြစ်ပါတယ် and you can follow the let number 9's very specific steps let number 10ကကျတော့ဒါကကျွန်တော်အနေနဲ့ bonus အနေနဲ့ကျွန်တော် change လို့ရှိရင်ကျွန်တော်ပြပေးချင်ပြချင်တော့ပါအဲ့ဒါ cherry pick လို့ခေါ်တယ် cherry pick ကကျတော့ဒီ comment ကအရင် powerful ဖြစ်တဲ့ comment ဖြစ်ပါတယ်ဒီကသူကကျတော့တချို့အခြေအနေမှာဆိုရင်ဒီကိုယ့်ရဲ့ feature branch မှာတခြား feature branch တွေကကို develop လုပ်ထားတဲ့ function တခုကိုသူက pick လုပ်ရှင်ဒီ cherry pick comment နဲ့ကျွန်တော်လုပ်လို့ရပါတယ်ဒီလိုကို pick တဲ့ cherry pick ကတကယ်လို့ file ထဲမှာ developer ညက modify လုပ်ရလို့ရှိရင်ခုနလိုပဲ conflict မှာကောက်ကိုပြန် solve လုပ်ပေးရပါတယ်ပုံမှန်ဖြစ်တော့ cherry pick ဒီ comment သုံးတဲ့အချိန်မှာ100% 99%ရာခိုင်နှုန်းက conflict မဖြစ်အောင်ကျွန်တော်တုံးပါတယ်ဒီ cherry pick ကကျွန်တော် just for the I think it is want to mention this mention because the comment powerful ဖြစ်တဲ့ comment ဖြစ်တဲ့ကျွန်တော်ထည့်လာခြင်းဖြစ်ပါတယ် reference ကိုကြတော့ဒီကျွန်တော် reference လုပ်တဲ့ဒီ developer ရေးထားတဲ့ article တခုပါဒီ developer ကျတော့ Amazon web developer တယောက်ပါသူ့ရဲ့ resource ကို share ပြီးဒီ document ကိုကျွန်တော် create လုပ်ထားတာဖြစ်ပါတယ် I think that's all from me Alex I think you can take over ဟုတ်ပါပြီနည်းနည်းကောင်းချုပ်သွားကြမယ်ထင်တယ်အားလုံးပူပါနဲ့ဒီ document တွေအဲ့ဒါအကုန်လုံးပြန် share ပေးမယ်ပေါ့နော်ဒီကအနည်းဆုံးဒီဝိုင်းဘယ်လိုလေးလုပ်ရလဲ flow လေးသိသွားအောင်ပေါ့နော် data လေးကိုdata လေးလုပ်ပြရတဲ့သဘောပေါ့ကိုဒီဟာပြီးသွားရင်ဒီ document ပြန် refer လုပ်လို့ရပါတယ်လို့ဟုတ်ပြီလားပြန်ပြီးအနည်းဆုံးဒီ kit နဲ့ပတ်သက်ပြီးတော့ဘယ်လို report တွေဘယ်လိုစပြီး initiate လုပ်ကြပဲအကုန်လုံးပါတယ်ပေါ့နော်ပြီးသွားရင်ဒီကို develop feature တွေဘယ်လိုလုပ်လဲပါတယ် data လေးစုံရတယ်ပေါ့နော်ဒီမှာသိထားမလားမသိ kit နဲ့ပတ်သက်ပြီး comment တွေအားလုံးသိကြတော့မလို့ပေါ့နော်အရေးကြီးတဲ့ဟာတွေကလက်ချိုးယူလို့ရတယ်ကိုသုံးတာပေါ့နော်ဆိုတော့ kit နဲ့ပတ်သက်ပြီး comment တွေအများကြီးရှိတယ်ဆိုပေမဲ့လည်းကိုယ့်ဘက်ကအရေးကြီးတဲ့လိုမျိုး push တို့ flash တို့ match အဲ့ဒါတွေကိုသိရမှာပေါ့နော်ဒီ check out ဆိုတဲ့ဟာမျိုးတွေအဲ့ဒါမျိုးတွေဦးစားပေးခြင်းပါတယ်လို့ဒီလိုကိုကလုပ်ကြည့်ရင် error တွေတက်နေမှန်းဆိုရင်အဲ့လိုမျိုးတခြားနည်းလေးရှိရပေါ့နော်ပြီးတော့ Google ခောက်ဖို့လည်းမမေ့နဲ့ပေါ့နော်ဒါပါပဲ trade ထူတော့မဟုတ်ပါဘူးတခြားလူတွေရော question ရှိတာဖြစ်ပါကြ LS ကိုဒီမေးချင်တာဖြစ်ပေါ့နော်လက်လေးထောင်ပါ LS unmute လုပ်ပေးပါမယ်လို့အားလုံးအဆင်ပြေကြလားမသိဘူးမရှင်းတော့ရှင်ကျွန်တော်အဲ့ဒီ specific လောက်ကိုကျွန်တော်ပြန်ပြပေးလို့ရပါတယ်ဟုတ်ကဲ့ပါအဆင်ပြေကြလားအားလုံးနေနေကြတယ် question မေးကြရှင် LS အားလုံးကို unmute လုပ်လိုက်မယ်ဒီလားဘယ်သူပြောချင်လဲဘယ်သူပြောချင်လဲပြောချင်လို့ပြောလို့ရပါတယ်လို့maybe I'll just unmute all unmute all လုပ်လိုက်ရ unmute all လုပ်လိုက်ရဆက်ကြည့်အောင်တော့ shine နေ mute LS လုပ်ပေးလိုက်မယ် unmute all လေ okay okay မေးကြလေးရှိလားဒါမှမဟုတ်ရင်လည်းကိုကို unmute လုပ်လို့ရပြီနော်ကိုကိုလည်း unmute လုပ်ချင်လို့ mute ချင်လို့ပေါ့နော်ဒါကိုယ့်တဘောဖြစ်တာငါလည်းကြောက်တော့အဆင်ပြေလားအဲ့ဒါမြတ်မေးဆို LS မေးရပေါ့နော်ပြန်ပါပြီမဟုတ်ကိုမေးရရှိလားမဟုတ်ကိုမေးရရှိလားတဲ့ Yes okay မဟုတ်ကမေးရပါတယ်တဲ့ဗာမေးလဲဆိုတော့သူကချက်ပေါက်မှာမေးရတယ်ပေါ့နော်တကယ်လို့ error တွေတက်နေပေါ့ကို match ပြီးတော့မှ incorrect match ပြီးတော့မှ question ဖတ်လိုက်ပါကိုဒီချက်ပေါက်တွေမှာတွေ့လား ချက်ပေါက်တွေမှာvideo voice the best ပြချင်တာပြန်ပြီးတော့တွေ့လိုက်တာဒီကပြောချင်တာအဓိကကိုက match လုပ်လိုက်တယ်ကွာဒါပေမဲ့ကိုကပြန်ပြီးတော့အရှိပြန်ပြီး robot လုပ်ချင်ဘယ်လိုလုပ်အောင်လဲပေါ့နော်ပြီးရင် origin push တာမှာပါလား ls နဲ့လည်းတော့လို့တော့နားလိုက်တယ်ညီမတို့တိုက်ပြီပါလို့ဟုတ်ပြီလားပိုလေးတွေရမ်းတိုက်ကြတယ်
Tomorrow, ချက်ပေါ့မတွေ့ဘူးလား support ပဲ အောက် မှာ ဘေးနဲ့မှာအောက်ဘေးနဲ့မှာချက်ဆိုပြီးတွေ့ရလေ အောက်မှာအပေါ်မှာ အဲ့ဒါအပေါ်မှာအပေါ်မှာဆို option ရဲ့ဘေးနားလေးမှာခင်ဗျ share ရတာပဲဆိုဒီဘက်ဘေးနားလေးမှာအဲ့နားလေးမှာတွေ့လားဒီမှာလေးချက်ဆိုပြီးတွေ့လားအနီအောင်လေးနဲ့ပေါ်လိုက်မယ်တွေ့ဘူးလား Okay မဝတ်ကော Okay မတွေ့တိုင်းပဲမေးလိုက်ပါ Okay မြန်မာလိုမေးပါမြန်မာလိုမေးပါ Okay sorry It is a question here, ma'am. What is the best robot approach to in handling incorrect match? Ko mero sa match လို့တဲ့ဟာဘယ်လိုလုပ်ကောင်းမလဲပေါ့နော်ပြန်ပြီး robot လုပ်ချင်တာဘယ်လိုလုပ်ကောင်းမလဲ match မှာကိုတော့ match လိုက်တယ်မှားပြီးတော့ဒါပေမဲ့ကို robot ပြန်လုပ်ချင်တယ်ဘယ်လိုမျိုး approach ကပဲအကောင်းဆုံးလဲတဲ့နည်းနည်းရှင်းလာကိုလေ match လို့လည်းအဲ့မှာ conflict ဖြစ်တာလားဒါမှမဟုတ်လို့ရှင်လဲကို research ပြန်လုပ်ချင်တာ conflict ဖြစ်တာမဟုတ်မှားပြီးတော့ version မှားပြီးတော့ပဲဖြစ်ဖြစ်ဟို push လုပ်လိုက်တာအဲ့တော့ဒီရှိရမှာ multiple branch တွေအကုန်လုံးလည်း push ဖြစ်သွားတယ်အဲ့ဘယ်လို rollback လုပ်ရင်အဆင်ပြေမလဲဆိုပြီးတော့ Oh, okay. This is a good question. I think I have it. Hold on, let me share. Totally screw off. That is a screw off question. No.ဒီမှာတကယ်လို့ကိုက master ကို match လို့ရှိရင်ကိုယ့်ရဲ့ master ကို research dash hash origin master ဆိုတော့အဲ့ဒီ comment လို့ရှိရင်ကိုယ့်ရဲ့ master ကဟိုပြောမလဲoriginal state တင်ရောက်တော့ပဲဒီ comment လေးနဲ့လုပ်ရပါတယ်အဲ့ဒါမျိုးအဲ့ဒါ original before match လားပြီးတော့ match ရင်ဟာလားဘယ်လိုဖြစ်သွားတာလဲ match လို့လည်းချိန်ပါဘယ်လို သွားတယ်ဆိုတော့ ဟုတ်တယ် original repository state ကိုပြန်ရသွားလားဟုတ်တယ်ပထမဆုံးဒါပေမဲ့ကိုယ့်ရဲ့ feature branch ကိုတတိမလုံးနိုင်ဘူးပေါ့နော်အဲ့ဒီကျေးဇူးပြု Yeah sure thank you Okay any question အဲ့ဒါ machine လို့မျိုးခုနက match လုပ်လိုက်တယ် match လုပ်လို့ master ကို push လုပ်လိုက်တယ်ဟုတ်တယ်ဟုတ်အဲ့ဒါဆို master ကလည်းသူ original 8ထိရောက်နေပြီအဲ့ဒါဆိုတော့ hard reset လုပ်တဲ့ခါကျရင်တော့ဗာလဲဒီသူ့ရဲ့ဘယ်ဟာကိုသူညှိပေးတာ master နဲ့ဟိုဘယ် master နဲ့သူပြန်ညှိပေးမှာလဲအောက်ကအရင် commit တွေပြောနေတာဒါမှသူ့ရဲ့ head နဲ့သူကလုပ်ပေးတာလားဘယ်လိုနဲ့သူပြန်ညှိပေးရလဲ first and foremost ပထမဆုံးအနေနဲ့ကျွန်တော်တို့ master မှာ master local branch မှာ push ဘယ်တော့မှမသုံးပါဘူးဒါပထမချက်ပါ push ကကြတော့ကျွန်တော် origin master remote ကိုယ့်ရဲ့ပေါ့နော်ဒီခုနပြောလို့ data ကိုနေဆိုရင်ကျွန်တော် origin အဲ့မှာပဲကျွန်တော် push ကိုတုံးပါတယ်ခုနမောက်ကိုမေးတာတကယ်လို့ကို feature branch မှာဥပမာခုနကကျွန်တော် match that is f only first of all match မှာကျွန်တော်တို့ဒီလို match လုပ်လိုက်တယ်ဒါပေမဲ့ကိုအဲ့ကို reset ပဲလုပ်ချင်လို့ရှိရင်အဲ့ဒါခုန command တိုင်းပဲကျွန်တော်ခုန command နဲ့အဲ့ဒါ run လုပ်လို့ရှိရင်ကိုယ့်ရဲ့ master ကကျွန်တော်ခုန nego state ကိုပြန်ရောက်သွားတာအော်တော့ဒီ match တစ်ခုလေးပဲ cancel လုပ်ပေးလိုက်တာပေါ့ပြောချင်တာဟုတ်တယ်Okay အဲ့ဒါနဲ့အခုမျက်စိအမြင်ကဘယ်လိုမျိုးသွားပြီးသွားသိတယ်ပေါ့အဲ့ပုံစံမျိုးတင်ဒီလို match တော့ကိုက master ပြန် match တာဘယ်လိုနည်းနည်းရှုပ်သွားတယ်ဘာလို့ဒီမှာလဲစားလို့ရော question လေးရှိလားမသိဘူးငါလည်းကြော်တော့စင်လား hopefully အားလုံးအဆင်ပြေမယ်ထင်ပါပဲဆိုတော့ဒီဟာ document နဲ့ရှိတယ် document ကြည့်ပြီးတော့ပြန်ပြီးလုပ်ကြည့်ပေါ့နော်တိုင်းပြုံးနဲ့နားထောင်နေဆိုတချို့ဟာလေးကိုမငင်းကောင်းမငင်းသေးဘူးပေါ့နော်ဒီပြီးသွားရင်ဒါလေးပြန်လုပ်ကြည့်ပြီးတော့ document မရှိရင်ဒီ code ထဲမှာမေးထားတဲ့ဒီပါဖြစ်လုပ်ပါလို့နော်ကိုနေကဘာထပ်အပ်ချင်နေလဲကိုလေကျွန်တော်ထပ်ပြီးအချင်တာencourage လုပ်တာဒီဟာကိုဒီ webinar တစ်ခုပဲနဲ့ပြီးသွားတာမဟုတ်ဘဲနဲ့ဒီ day to day development procedure မှာဒီ workflow ကို adopt လုပ်လို့ရပါတယ်ဆိုတော့ပြောချင်ပါတယ်ကျွန်တော်ပိုပြီးဒီ webinar ကိုအကျိုးရှိရှိတုံးချစေချင်ပါတယ် webinar အဲ့ဒါ encourage လုပ်ပါတယ်အဲ့ဒီ point ပြောချင်တာတစ်ခုပြဿနာတဲ့တို့လာမေးပါလို့နော်ချက်ပေါက်မှာလို့သုံးချောင်းကြရင်လည်းပေါ့နော်ကိုရိုင်းသုံးရင်အဲ့ဒါတက်တယ်ဒါဘယ်လိုလုပ်မလဲ document ချက်ရလာပြသူဖြည့်ပေးပါမယ်လို့ Okay ပါအဲ့ဒါဆိုရင်အားလုံးလည်းကျေးဇူးတင်ပါတယ်ဆိုဒီနေ့ဒီမှာပဲရအောင်လေနော် Okay အားလုံးလည်းကျေးဇူးပါ Okay bye bye အဲ့ဒါလိုက်တော့မယ်နော် host ပဲ end လို့ရတယ် host လိုက်ပါအောင် host ကအဲ့ဒါ reclaim host လုပ်လိုက်မှာဆိုနော် Okay
ကဲအားလုံး good night ပါလို့ bye bye Thank you very much.